အမျိုးသမီးတွေမှာအဖြူအဝါအညိုးဆိုပြီးအသားရောင်တွေကွဲပြားကြရဲအားလုံးအလောက်ကိုစီရှိကြရပဲလေမဲလနင်ကိုထိန်းချုပ်ပေးပြီးထူးခြားသိတာတွေရလက်ကိုရစေလော်ရီယယ်ဝိုက်ပါဖက်ကြောင့်အမဲဇက်တွေမှေးမိန်သွားပြီးအသားရောင်ညင်ညာစေတယ်အချိန်နှစ်ပတ်အတွင်းမှာပဲပိုမိုကြည်လင်ဝင်းမွတ်လာစေဘယ်အသားရောင်မဲ့ဖြစ်ဖြစ်ကိုပိုင်အလှနဲ့ဝင်းပနေစေတယ်လော်ရီယယ်ပါရစ်ရဲ့ဝိုက်ပါဖက်